မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမယ့်တင်ကတော့ဆန်ရောင်းနေတဲ့သမီးကိုရိုင်းဆိုင်ကြမ်းတမ်းတဲ့ဇကလုံးတွေနဲ့ဆန်းနောက်ကြည်စည်နေတဲ့အမျိုးသားတပ်ပိုက်ကိုဝင်းရောက်တားဆီးရာကနေဖခင်ဖြစ်သူတားနဲ့အခုတ်ခံခဲ့ရတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်တအံပြင်းတဲ့တမဟာငါစစ်တေတာကုတ်ခံမြို့နယ်ရွှေကဘာအေးကျောင်းတိုက်အဝင်လမ်းအနီးမှာရှိတဲ့စားတောက်ဆိုင်ပိုင်ရှင်အမျိုးသားတူဟာမလ25ရက်နေ့ည8နာရီအချိန်မှာတားနဲ့အခုတ်ခံခဲ့ရပါတယ်မလ25ရက်ည8နာရီအချိန်မှာအယက်တေစာမူရတောက်စားလာတဲ့အမျိုးသား73ဦးဟာဆိုင်ထဲကိုဝင်ရောက်ပြီးတော့ကိုင်းရဝယ်ယူနေတဲ့အချိန်ကိုင်းရရောင်းနေတဲ့အမျိုးသမီးကိုရိုင်းဆိုင်ကြမ်းတမ်းတဲ့ဇကလုံးတွေနဲ့စားနောက်ကြည်စဲနေတာကိုအဲ့ဒီအမျိုးသမီးငယ်ရဲ့ဖခင်ဖြစ်သူကအဲ့ဒီလိုရိုင်းဆိုင်ကြမ်းတမ်းတဲ့ဇကလုံးတွေနဲ့စားနောက်မှုမပြုဖို့တားဆီးရကနေအဲ့ဒီအမျိုးသားတတိုက်ကအဲ့ဒီဆိုင်ရှင်အမျိုးသားတဦးကိုအသင်ပါလာတဲ့ဒါနဲ့ဝိုင်းဝန်းခုတ်ခဲ့ရပါတယ်အဲ့ဒီအမျိုးသား73ဦးဟာပါကျူကျေးရွာကလူငယ်တွေဖြစ်ကြပြီးတော့ဆိုင်ထဲမှာရှိတဲ့ထိုင်ခုံတွေနဲ့ဆိုင်ရဲ့အသုံးဆောင်ပစ္စည်းအချို့ကိုလည်းအသင့်ပါလာတဲ့ဓာတ်နဲ့ခုတ်ထစ်ဖြစ်စီပစ်ခဲ့ပါတယ်။ဓာတ်နဲ့အခုတ်ခံရတဲ့ဦးတင်မြင့်အသက်46နှစ်ဟာဦးကောင်းညာဘက်ချမ်းမှာတစ်ချက်ပားမှန်တစ်ချက်ဘယ်ဘက်လဝမှာတစ်ချက်စုစုပေါင်း3ချက်ဖြတ်ချတိုင်ရန်ရရှိခဲ့ပါတယ်။ပြစ်မှုကျူးလွန်ခဲ့တဲ့အမျိုးသား73ဦးအနက်တဦးကိုတော့ PSLF TNAW ကုတ်ခံမြို့နယ်အုပ်ချုပ်ရေးအဖွဲ့ကအဲ့ဒီညမှာပဲဖမ်းဆီးရမိခဲ့ပြီးတော့ထွက်ပြေးလွတ်မြောက်သွားတဲ့သူတွေအလုံးကိုထက်မှန်ဖော်ထုတ်သွားပြီးတော့ PSLF TNAW ရဲ့တရားဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီတရင်ကိုတော့ PSLF TNAW လွတ်မြောက်နေမြေတနေရာကနေထုတ်လွှင့်တင်ဆက်ခဲ့တာဖြစ်ပါတယ်။ကျွန်တော်မိုင်းအင်လန်ကမှ